ကျွန်တော်တို့ဒီကင်မရာနဲ့တပ်ပုံရိုက်တဲ့အခါမှာတစ်ခါတည်းရန်တပ်ပုံသားဟာမျက်လုံးလေးတွေအနီအောင်လေးတွေပါတတ်ပါတယ်အဲ့လိုပွာလာတဲ့ဆိုရင်ဖိုတိုရှော့မှာကျွန်တော်တို့ပြုပြင်ပေးလို့ရပါတယ်အဲ့တော့ဘယ်လိုပြုပြင်လဲဆိုရင်2box ကနေပြီးတော့မှကျွန်တော်တို့ spot healing brush 2 ကိုကြာကြာလေးဖိထားလိုက်ပါဖလိုင်းမီလူးလေးကျလာတဲ့အခါမှာအဲ့ဒီထဲအောက်ဆုံးက red eye 2 လေးကိုကလစ် နှိပ်လိုက်ပါ အဲ့ဒီမှာ pointer လေးစီကြက်ကြက်ကလေးဖြစ်လာပါလိမ့်မယ်အဲ့ဒါနဲ့မျက်လုံးလေးတွေကို drag လုပ်ပေးလိုက်ပါ ကျန်တဲ့တစ်ဖက်ကိုလည်း drag လုပ်ပေးလိုက်ပါ အနီလေးတွေပျောက်သွားပါလိမ့်မယ်ဒါဆိုရင် red eye 2 ရဲ့ကျွန်တော်တို့စွိုင်းဖြစ်ပါတယ်